Ano mayo? Ano? Ano si Belo? Kasi na. Ano si Abalo Belo? Eh, yan. Bilo bilo na lang. Bilo na lang. ကျွန်တော်ဒီနေ့ခင်လိုင်းတို့အဖွဲ့ပေါ့ကျွန်တော်အဖွဲ့သူအဖွဲ့သားအမှန်တကယ်တော့40ကျော်ရှိရဒါနဲ့အခုနေရောက်နေလူတွေဘာလဲဆိုရန်ကုန်မှာရှိတဲ့လူအလုံးက30ကျော်ပေါ့သူတို့တက်ကိုကျွန်တော်ပွဲတွေရက်ထားတဲ့ခါကျတော့ဆန်တို့စီတို့သူတို့လူလာလေးလှူကျင်နေဆိုတော့ကျွန်တော်လည်းမြန်နေကိုတိုင်ပင်ပြီးလှူလို့ရည်ရွယ်နေနေနောက်တော့အာပတ်ဝန်းကျင်ရောဒီနားပေါ့နော်ကျွန်တော်ရက်ွက်ကောအဲပြိသက်တွေပါလှူကျင်နေဆိုပြီးတော့ဆန်နာဖြစ်လာမယ်လှူဖို့ရည်ရွယ်ပြီးတော့လှူလိုက်တာပေါ့ဟုတ်ကျွန်တော်တော့အားလုံးလူ1400ကျော်ပေါ့နော်အဲ1400ကျော်တထုပ်ကိုကျွန်တော်ကလူ1400ကျော်ကျွန်တော်အဖွဲ့တွေမပါဘူးလေတော့တယောက်ကိုနှုတ်စီဘူး4လုံးပေါ့ကျွန်တော်အိမ်ထဲမှာထည့်ထားတယ်တအိမ်မှာ10ယောက်ရှိလို့10ယောက်လာတယ်တယောက်လာရင်တထုပ်ပေးလိုက်ဒါနဲ့တယောက်ထဲတော့နှစ်ခေါက်ပြန်တန်းစီရမျိုးတော့ကျွန်တော်ဟိုမရဘူးပေါ့နော်ဒီမိသားစုက3ယောက်လာရင်3 8ပေးလိုက်တာအဲ့ဒါမျိုးလှူတာပါဟုတ်အဖွဲ့သားတွေကျွန်တော်အဖွဲ့သားတွေကကြတော့ကျွန်တော်ဆန်10ပြီပေါ့အဖွဲ့သားတွေကဆန်10ပြီရယ်စီတပိတ်သားရယ်ကျက်တော်ဖြူကျက်တော်နီတိတ်စီရဲ့နောက်ပြီးတော့အချုံမုတ်ကတော့နွေနွေချွတ်ပွဲလူတာပေါ့နော်အားလေလူရဲ့နောက်ပြီးတော့အခုဒီနေ့ကျွန်တော်ရှီကိုရောက်လာတဲ့စာနယ်ဇင်းမိသားစုတွေကိုတော့ကျွန်တော်စီတပိတ်သားစီနဲ့ဆန်5ပြည်စီပေါ့အဲ့ဒါတွေထည့်ပြီးတော့လူလိုက်တာပေါ့နော်အချုံမုတ်တစ်ထုပ်စီပေါ့ဟုတ်ပီတီဖြစ်ပါတယ်ကျွန်တော်စိတ်ပူတာတခုပဲပင်မန်းတာပြဿနာမရှိဘူးဒါဒီမှာအခုကကျွန်တော်တို့ဒီကျမ်းမာရေးအတွက်လူစုလူဝေးမလောက်အောင်ဆိုပြီးတော့လေအမိန့်ထုတ်တာတခါကျတော့ကျွန်တော်အခုအဲ့ဒါရက်ွက်ယုံနဲ့တော်ပြီးအခုညီတောင်းနေရေစကန်လည်းတော်ပြီးအခုညီတောင်းနေပေါ့နော်အဲ့တော့ကြာလို့ရှိရင်ကျွန်တော်လူလို့မရမှာဆိုလို့လေအခုတော့အဆင်ပြေပါတယ်ယူပြီးတာနဲ့တန်းသွားဆိုတော့ဒီကလူစုလူဝဲနဲ့အုံကျွဲမဖြစ်ဘီရောဆိုကျွန်တော်အဲ့လိုမျိုးလေးအဆင်ပြေအောင်တော့ရက်ွက်ထဲကလည်းဝိုင်းကူညီကြရတယ်ဟုတ်ပျော်ပါတယ်အမအဲ့လိုမျိုးပဲလူကျင်တာဟုတ်ဟိုလူမှာမှာအမတို့ကတော့အဲ့လိုမျိုးပေါ့နော်အကုန်လုံးအခုဆိုရင်အကုန်လုံးလဲဟိုအလုတ်တရားနားနေကြတယ်လေအဲ့လိုမျိုးဆိုတော့ဟိုစိတ်လည်းမကောင်းအဲ့တော့ကိုဘာလေးလူပင်းအဆင်ပြေမလဲဆိုပြီးတော့အများတန်းတော့တွေးနေတာပဲလင်မြန်းနေအောင်ဆိုတော့အဲ့လိုမျိုးကိုလည်းအရန်ပူရှင်လေးလို့တော့မဟုတ်ပါဘူးရှိသလောက်တည်းကမြပြီးလူဆားတဲ့ထဲကနေပြီးတော့အဲ့လိုမျိုးတွေပြင်ပြန်ပြီးတော့လူပေးတာပုံမှန်ကတော့တကူလာနီလာပြီး20တရက်နေဆိုရင်ကျွန်တော်မွေးနေလေကျွန်တော်မွေးနေဆိုရင်ကျွန်တော်စတူဒီတာကျွေးတယ်ဒံဘောစတူဒီတာကျွေးရင်ကျွေးမကျွေးရင်ကိုကအိမ်မှာသမင်းဟင်းချက်ပြီးတော့ကျွေးတာများဒါနဲ့ဒီနေ့ကတော့လူစုလူဝေးလို့မရအောင်ဆိုတော့အာလှူလို့ရမရမသေးကြသေးဘူးပေါ့နော်မသေးသေးဟုတ်မသေးသေးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်